မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်မိုးမေးမြို့ကိုစစ်ကောင်စီကလက်လွတ်ရသဖြင့်လေကြောင်းနဲ့လက်နက်ကြီးများပစ်ခတ်၍မြို့ကိုစစ်တပ်ကမီးလောင်တိုက်သွင်းဖျက်ဆီးနေဆိုတဲ့သတင်းကိုပထမဆုံးတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းမိုးမေးမြို့နယ်ရှိမိုးမေးမြို့ကိုစစ်ကောင်စီကလက်လွတ်လိုက်ရသဖြင့်မြို့ကိုလေကြောင်းမှတဆင့်ပစ်ခတ်တိုက်ခတ်၍လက်ကောင်လက်နက်ကြီးများပစ်ခတ်၍လက်ကောင်ဖျက်ဆီးလျက်ရှိကြောင်းဒေသခံပြည်သူများကပြောဆိုပါရယ်မိုးမေးမြို့နယ်ပတ်ပတ်လည်ရှိစစ်ကောင်စီတပ်စခန်းများကို KIA, TNLA နဲ့ PDF များကယခုဇန်နဝါရီလဇန်ကလေးကတောက်လျှောက်ဆိုသလိုတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းဇန်နဝါရီ18ရက်နေ့မနက်4နာရီမှစတင်ပြီးမိုးမေးမြို့နယ်ရဲစခန်းနဲ့တပ်ရင်း3ခုစစ်တပ်၏အခြေချပြူဟာတို့ကိုတိုက်ခိုက်ခဲ့ကြောင်းလက်ရှိတွင်တော်လှန်ရေးတပ်များကမိုးမေးမြို့ရဲစခန်းနဲ့မြို့တွင်းရှိစစ်ကောင်စီတပ်ဆွဲထားတဲ့စခန်းများကိုသိမ်းပိုက်ရရှိထားကြောင်းမိုးမေးမြို့၏နေရာအများစုကိုတော်လှန်ရေးတပ်များကသိမ်းပိုက်ရရှိထားကြောင်းစစ်တပ်ကမိုးမေးမြို့တစ်ခုလုံးကိုလေကြောင်းမှတဆင့်ပုံကျဲခြင်းလက်နက်ကြီးများဖြင့်ပစ်ခတ်ပြီးမြို့ကိုဖျက်ဆီးလျက်ရှိကြောင်းသိရပါသည်မြို့ပေါ်ရဲစခန်းကတော့ဇန်နဝါရီ18ရက်နေ့ကလေးကသိမ်းထားတာမြို့ရင်းထဲကနေစစ်တပ်ကဆုတ်ခွာပြေးပြီးတော့လေရင်နဲ့ပုံကျဲတဲ့လက်နက်ကြီးတွေနဲ့ပစ်တဲ့မိုးမေးမြို့မှဈေးကြီးမီးလောင်နဲ့ဘုံကြီးချောင်းတွေလည်းပျက်စီးတဲ့ပြည်သူတွေထိခိုက်ဒိတ်ဆုံးမှုတွေလည်းများပါသည်အတိအကျတော့စည်ရင်နဲ့မရသေးဘူးမိုးမေးမြို့နယ်တစ်ခုလုံးမသိမ်းနိုင်သေးပေမဲ့မိုးမိန်မျိုးကိုတော့ဒေါ်လန်ရဲတပ်တွေဘက်ကထိန်းချုပ်ထားပြီးဟုမိုးမိန်မျိုးကတအူးကပြောဆိုပါရယ်လက်ရှိမှာစစ်ကောင်စီတပ်ရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုများကြောင့်ပြည်သူတို့ရဲ့အလောင်းများလမ်းပေါ်နဲ့အဆောက်အဦများမှာရှိနေပြီးဒဏ်ရာရသူများလည်းများပြားကြောင်းဒဏ်ရာရသူများမှာလည်းစေဝါမကူတာပဲကျန်းမာရေးဆိုးဝါးနေကြောင်းပိတ်မိနေတဲ့ပြည်သူများလည်းရှိနေကြောင်းသိရပါရယ်မိုးမိတ်မြို့နယ်မှာခမာရ348ခလာရ286ခလာရ223တရင်3ခုနဲ့အခြေချပြူဟာရှိပြီးရင်းတရင်3ခုနဲ့အခြေချပြူဟာတို့ကမိုးမိတ်မြို့နယ်မကြကြည်ရေးအတွက်အပြင်းထန်ခုခံနေကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်ရှုံးစစ်ကောင်စီကနိုင်ငံရေးထွက်ပေါက်ရစေရဲ့ဘာသာရေးပဋိပက္ခများဖန်တီးလှုပ်ဆောင်လာဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အနာသိန်းကာလ3နှစ်နီးပါးရောက်ရှိလာချိန်မှာဗတ်ပေါင်းစုံအရေးနှိမ့်လာတဲ့စစ်ရှုံးစစ်ကောင်စီကနိုင်ငံရေးထွက်ပေါက်ရလာစေရန်၎င်းတို့ရခိုင်ခေတ်အဆက်ဆက်ပြုလုပ်နေကြဘာသာရေးပရိပက္ခများပုံဖော်ဖန်တီးလာကြောင်းသိရပါဗျ။ထို့ပြင်တစ်ဖက်မှာလည်းဘာသာရေးကိုခုထုံးလုပ်၍၎င်းတို့အင်အားပြန်လည်ဖြည့်တင်းနိုင်ရန်သွေးထိုးလုံးစော်စည်းရုံးခြင်းမျိုးဖြစ်ကြောင်းဘာသာရေးခေါင်းဆောင်များနဲ့တပ်မတော်သားစီရီယံအရာရှိတို့ကထောက်ပြပြောဆိုပါဗျ။စစ်ကောင်စီကအဖက်ဖက်မှအရေးနှိမ့်လာတဲ့အခါဘာသာရေးပဋိပက္ခတွေကိုဖန်တီးလာတဲ့နိုင်ငံရေးထွက်ပေါက်တစ်ခုအနေနဲ့ရှမ်းမြောက်မှာဖြစ်တဲ့အခြေအနေမျိုးကိုဆန္ဒပြတာတွေဘာသာကိုပြိုပြက်ဖို့ကြံနာရီလှုပ်တာကြံနာရီဓာရီလှုပ်ဆောင်လာတယ်သူမှကတခြားထွက်ပေါက်ကခက်ခဲလာတယ်ဒါကိုအားတစ်ခုတောက်တစ်ခုအနေနဲ့ထပ်ယူတာပေါ့ဟုနေဦးတော်လည်းတန်ခေါကွန်ရမဆရာတော်ဦးဝါရမကပြောပါတယ်ပြီးခဲ့တဲ့ရက်ပိုင်းတွင်ကကိုကဲတမရော MNDA စစ်ဝစ်စော်ဝစ်စင်ထားတဲ့လူငယ်တအူးကဗုဒ္ဓဘာသာဇေဒီတစုကိုဖျက်ဆီးနေတဲ့ရုပ်သံဖိုင်တစ်ခုဆိုရှယ်မီဒီယာမှာထွက်ပေါ်လာခဲ့သည်ကိုအကြောင်းပြု၍စစ်ကောင်စီကဘာသာရေးနဲ့လူမျိုးရေးပရိပက္ခများဖြစ်ပေါ်စေရန်အတွက်မြန်မာနိုင်ငံအနှံ့လှုပ်ဆော်ဆန္ဒပြမှုများဖန်တီးလာသည်ကိုတွေ့ရပါတယ်။စစ်ကောင်စီဟာ၎င်းတို့အားထောက်ခံသူများနဲ့ဘာသာရေးအစွန်းရောက်ဘုံကြီးများကိုထိုကဲ့သို့လှုပ်ဆောင်ရန်အမိန့်ပေးစေခိုင်းခဲ့ပြီးထိုသူတို့ကငွေကြေးပေး၍ဆန္ဒပြပွဲပြုလို့ရမှာဒေသခံများစစ်ဆောင်ပြည်သူများကိုဖိအားပေးချိမ့်ချောက်ပါဝင်ခိုင်းသည့်အပြင်အင်ဂျင်မဲများနဲ့တရောင်းစားများကိုပါပါဝင်စေခဲ့ကြောင်းဒေသရင်းသတင်းများအရသိရပါသည်။ဘာသာရေးအသိပညာတနည်းပြောရရင်အကြောင်းအကျိုးပေါ်မှာအခြေခံတဲ့အသိပညာတွေဟာအကုန်လုံးနားကိုမရောက်နိုင်မှုစာဝတ်နေရေးလူမှုရေးအခက်အခဲတွေကြောင့်မလေးလာနိုင်မကြားနိုင်တဲ့မျိုးဖလားဗုဒ္ဓဘာသာအခြေခံတွေကိုစီးယုံလို့ရနိုင်တယ်ဆိုတဲ့အတွေးမျိုးပေါ်ဟုဆရာတော်ဦးဝါရမကမိန့်ပါတယ်။ထို့ပြင်စစ်ကောင်စီအလိုကြောင့်၎င်းတို့လက်ကင်တုံများဖြစ်တဲ့ဗုဒ္ဓဘာသာကလျာဏယူဝအသင်း YMBA ဗဟုအပါဝင်အဖွဲ့အစည်း20ကလည်းဗုဒ္ဓဘာသာဝင်များယုံကြည်ကိုးကွယ်ရာဘာသာသာသနာကိုရုံမှရိုင်းစိုင်းစွာစော်ကားဖျက်ဆီးနေတဲ့လုပ်ရပ်များသည့်မိတို့များလက်ခံနိုင်ပွဲရာမရှိသည့်အတွက်ကန့်ကွက်ရှုံချသည်ဟုအသီးသီးထုတ်ပြန်လာပါသည်ထို့အဖွဲ့အစည်းများမှာဗုဒ္ဓဘာသာကလျာဏယူဝအသင်း YMBA ဗဟုဘာသာပေါင်းစုံချစ်ကြည်ညီညွတ်ရေးအဖွဲ့ဗဟုမြန်မာနိုင်ငံအေးဝံဂေလိခရိယမဟာမိတ်အဖွဲ့ချုပ်ပြည်အောင်စုမြန်မာနိုင်ငံတော်မတ္တရအတင်းတော်အောက်မြန်မာပြည်ယုံကြည်ချင်းအေးဝံဂေလိအတင်းတော်ပဲခူးလွတ်မြောက်ခြင်းအတင်းတော်ရန်ကုန်မြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူဘာသာရေးဗဟုအဖွဲ့ချုပ်မြန်မာနိုင်ငံလုံးဆိုင်ရာတမိဟိန္ဒူဖောင်ဒေးရှင်းဗဟုအနန္ဒဓမ္မပါလကဟိန္ဒူအဖွဲ့ချုပ်မြန်မာနိုင်ငံလုံးဆိုင်ရာအစ္စလမ်ဘာသာရေးအဖွဲ့ကြီးပိန်နေကုံရခိုင်ဂျာမေပလီ
ပူဒီတော်မောင်တော်ဒေတာဖွင့်ပြောရေးအသင်းမြန်မာနိုင်ငံစစ်မှုရဟအဖွဲ့မြန်မာနိုင်ငံသတင်းမီဒီယာကောင်စီမြန်မာနိုင်ငံအားကစားမီဒီယာများအဖွဲ့ချုပ်မြန်မာနိုင်ငံယုတ်ရှင်အစည်းအရုံးမြန်မာနိုင်ငံပကြီးပပုအစည်းအရုံးဘဟုမြန်မာနိုင်ငံသတင်းအစည်းအရုံးဘဟုမြန်မာနိုင်ငံဟာတာပညာရှင်များအစည်းအရုံးနှင့်မြန်မာနိုင်ငံစေးစာရေးဆရာအသင်းတို့ဖြစ်ပါသည် စစ်တပ်ရဲ့မူဝါဒကိုပဲဘယ်လိုလဲဆိုတော့သူတို့ကမျိုးဘာသာတာသနာကိုစောင့်ရှောက်နေတာစစ်တပ်သားမရှိဘူးဆိုရင်စစ်တပ်သားပြိုလဲသွားမယ်ဆိုရင်ဘာသာရေးလည်းပြောင်းမယ်ဘာသာရေးနဲ့ပတ်သက်တဲ့သာသနာအမွေခံဘာသာရေးအမွေခံယဉ်ကျေးမှုအမွေနဲ့တွေပါပြောင်းမယ်ဆိုတဲ့ စစ်ကောင်စီကရခုကဲ့သို့ဘာသာရေးပြစ်ပခဖြစ်ပေါ်စေရန်ဖန်တီးနေတော်လဲ၎င်းတို့ကိုယ်တိုင်ကမူဘုံကြီးကြောင့်များခရီးရန်ဘာသာရေးအဆောက်အအုံများအစ္စလမ်ဘာသာရေးအဆောက်အအုံများကိုတိုက်ခိုက်ဖျက်ဆီးခဲ့ပြီးအာဏာသိမ်းပြီးနှစ်နှစ်ခွဲကျော်ကာလတွင်ဘာသာရေးအဆောက်အအုံ220ပါးဖျက်ဆီးခံရကြောင်းအပြည့်ပြည့်ဆိုင်ရာဥပဒေပညာရှင်များကော်မရှင် ICJ အစည်းအဝေးခန်းစာအရသိရပါတယ်။ကမ္ဘာအမွေနေ့ရှိတဲ့အများဦးတောင်းပါပဲစစ်တပ်ရဲ့လက်ချက်နဲ့ပဲဖျက်ဆီးသွားတာတွေကအများကြီးတွေ့ရတယ်။ တကယ်တော့သူတို့ကဘာသာရေးကိုသာခုတုံးလို့တာသူတို့တက်ဆွဲရင်ဖျားစီတီဖုန်ကြီးเจ้าနေမှာပဲများတယ်တစ်ဖက်ကပြည့်ရင်ဖျားနေမိတဲ့ကိုဖြစ်တယ်ဖုန်ကြီးเจ้าနေမိတဲ့ကိုဖြစ်တယ်ဆိုပြီးအမြဲဆွဆွဲလေးရှိတယ်ဟုစီရန်ဘိုကြီးစင်ရောကဆိုပါတယ်နိုင်ငံရေးစီးရေးနဲ့နိုင်ငံတကာအရေးများမှာအလဲလဲအပြိုပြိုဖြစ်နေတဲ့စစ်ကောင်စီကနိုင်ငံရေးထွက်ပေါက်မရှုမလှဖြစ်နေတဲ့၎င်းတို့ရဲ့
ဒီနေ့ကတော့ဒီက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 နေ့ကတော့
ကိုစန္နာပြဝင်များပြုလုပ်ရဲအမိန့်ပေးစေခိုင်းုံသားမကလက်နက်ကင်ခွင့်လဲတရားဝင်ခွင့်ပြုခဲ့ပြီးလူမျိုးရေးဘာသာရေးအစွမ်းရောက်အတွေးခေါ်များအားအခြေပြု၍လက်နက်ကင်တပ်ဖွဲ့များဝတီထောင်လာခဲ့ပါတယ်ထို့ပြင်စစ်ကောင်စီကိုစန့်ကျင်တော်လှန်သူများကိုအကြမ်းဖက်သူများဗုဒ္ဓဘာသာကိုဖျက်ဆီးသူများနိုင်ငံပြိုခွဲအောင်လှုပ်ဆောင်သူများအဖြစ်ပုံဖော်ကစစ်တပ်ထောက်တိုင်လက်နက်ကင်တပ်များကိုမူနိုင်
ဆိုရင်2009ခုနှစ်ဝါရောက်မှာဖျားသားတော်တွေကိုစစ်ဖက်နဲ့ကန်ခဲ့တာ1969ခုနှစ်မန္တလေးပြည်ပခမှာလေလေပြင်းလေးရက်ကတက်ကြွလှုပ်ရှားတဲ့ဖုံတော်ကြီးတွေရဟန်းတော်အကုန်လုံးကိုထောင်သွင်းအကျဉ်းချပြီးတော့မတရားသဖြင့်နှိမ့်ဆက်ညှဉ်းပန်းခဲ့တာလေဒီလူတွေပါပဲအမှန်တကယ်ကမ်းရှိုင်းနာလိုက်နာကျင့်သုံးနာတွေမျိုးမရှိပါဘူးဟုဦးနေစိုးဦးမှာဆိုပါတယ် စစ်ကောင်စီကဘာသာရေးကိုနောက်ဆုံးလက်နက်အဖြစ်ထုတ်သုံးလာခြင်းအပေါ်ပြည်သူလူထုအနေနဲ့ရှင်းရှင်းလင်းလင်းနားလည်သိရှိထားရန်လိုအပ်ပြီးပြည်သူလူထုသည်လုံးဝအရေးကြီးသောအနေအထားမှရှိနေကြောင်းတက်မတော်သားစီဒီအမ်ဗိုလ်ကြီးစင်ရော့ကပြောပါတယ်။ဘာလို့လဲဆိုတော့သူတို့မှတက်တွင်းရော့တက်ပြင်းမှထောက်ခံမှုမရှိသလောက်ဖြစ်နေတယ်။အဲဒီလိုအနေအထားမှဘာသာရေးစစ်ပွဲပုံစံမျိုးဖော်ဆောင်လာတာဒီလိုပုံစံမျို
yoga sovare. Selatin said be met in Zangaro. Yakango tinto ye ee Rekita in met bimyo laro malasore dingo tin set bivame. Belawago sit gown see kinsin name ye pipulo dame sobe. Mahame ni now don't wake up yoga be now think matanga mabe. Yakanta ee got the gale let to ya belawa than a longo tinto like bari. The same consistent in it sasabi. ee got no way my lale by grega salo. Yakane type way pola get the loop. Belawago let two sis and taika larama. The job and type way ya bound chalce to ajamaro. ee got a kulo belawam you abawi. Winsin did that the queen go tinto thing by light up your body. Sigonsi Bagale, Ia Kaima, Tasre Tari, Editita, Ma, Shemio, the Queen, Dreaming Gaya de Lobe, Sigonsi, Pumujo, Sinchide, Sibu Hamu, the Ugo, Eka, Pansi Nagabi, Yabai Dreamabe, Sigonsi, Dapuerica, Lampu Town, Lenna Chagajara, Pitelo, the Tayabare, Bellawa, Daiwerima, Sigonsi, Dapuini, Yagan and the Chule, India Betaneti, Piwin, Dragajarama, Elum Yama Setari, Yanetti, Yala Jare, Tadinha, Kuchenti, India, Mediari, Ted Ramonis, Piapare. A good thing by Maro, Balawaha, E. Dread, Balab, Yuham Yashi, Pare Dread, but Amazon, Tain Palai, Dim, Yupi Arale,
ရမအစိုးရတွေလက်ထက်နေမြေဒေသပိုင်းခြားမှုအရာချင်းပြည်နယ်ရဲ့ပါဝင်တဲ့ပလဝါကိုအေအေသိမ်းပိုင်းလိုက်တဲ့အခါအေအေနဲ့ချင်းအင်အားစုတွေကြားထိတိုက်တွေ့မှုပေါ်တိုင်မှုတွေဖြစ်လာမလားအေအေရဲ့ရခိတလမ်းစဉ် ကွန်ဖက်ဒရိတ်အဆင့်တန်းရှိမဲ့ချက်ဒီတချီတိုက်ပွဲတွေကနေတပါးရေးပြည်မီအောင်ဖော်ဆောင်နိုင်တော့မလားစတာတွေကိုကြည်ကြည်ပြန့်ပြန့်ဆွေးနွေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်မှာပါဝင်ဆွေးနွေးကြမဲ့သူများကတော့နိုင်ငံတကာလူခွင့်ရေးဆိုင်ရာစောင့်ကြည့်ရေးဖွဲ့အရှာဒဘလူးနဲ့အာရှဖောင်ဒေးရှင်းတို့မှအဆင့်မြင့်တာဝန်တွေယူခဲ့ပြီးမြန်မာအရေးကိုစေစုနှင့်အဆက်ဆက်အနီးကပ်စောင့်ကြည့်လ
Jagado, Asali Lai Tanama, Pinya Tin Unire, Nama Nangay Tondadu, Kojo San Lai Nup Chapare.